So le, so je ya, ta chin so le, nya lai le, khle tai da. English chin mae so ro le le, khle ya bi naw bai, nyama ta chin naw tai mae so ro. So je aku khle le ne yak go yan wo set de lou wa de live sign phit ni ye, so je ko le wake ka shot a ti ye, ti ye ma la, khle mwe bi paw 100 lau phit twa so. Ko le wake ka shot a ti ye, khle le le wo le, ne le 6 la lau ma, tami ji ya toror pyaung le la de, tami ya a yan chit da tu nyama. Tu nyama a ni phat nan ne, ai ya no da ne tu nyama o sha de. မင်းငယ်လေးကိုအဲတမီးကြီးလေးကိုမွေးလိုက်တော့တမီးအဲမိန်းကလေးလို့လည်းတည်တော့သူ့ကိုချစ်တမီးမြတ်ပေါ့ချစ်ရတမီးမြတ်ပေါ့ချစ်တမီးမြတ်လို့ပေးထားပြီးတော့တမီးငယ်လေးကကြာတော့သူ့ဖေကကောင်းမြတ်ဆက်ဆိုတော့သူ့ဖေနာမည်နောက်ဆုံးနာမည်ထည့်ပြီးချစ်တမီးမြတ်နဲ့ချစ်တမီးဆက်လို့ပေးထားပါတယ်တမီးကြီးနဲ့တမီးငယ်နဲ့ကတနှစ်နဲ့6လပဲกว่าတယ်သူတို့တနှစ်6လနဲ့6ရက်ပဲกว่าတယ်အရင်ကတ်သွားတော့ပေါ့နော်ဆိုကြအခုကလေးလေးနှစ်ယောက်ကိုအရန်ကိုဆက်တယ်လောရတဲ့ live sign ဖြစ်နေရယ်ဆိုကြကိုလည်း wake ကရှော့ရသည်ရယ်သိရမလားကလေးမွေးပြီးပေါင်100လောက်ဖြစ်သွားဆိုကိုလည်း wake ကရှော့ရသည်ရယ်ကလေးလေးတွေကိုလည်းဟာသူတို့လေထိမိခိုက်မိမရှိအောင်ပေါ့နော်ဘလောက်ပဲအထင်းရှိရှိဘလောက်ပဲအကူရှိရှိလေဆိုကြမင်းအောင်မျိုးလုံးနဲ့အဲ့လိုပြူးပြီးကြည့်နေမှစိတ်ချရတာအဲ့ခါကျတော့အဲတမီးတို့နှစ်ယောက်ကတော့အသက်ကတော့တမီးကြီးက2နှစ်ခွဲတမီးငယ်ကအခု1နှစ်ပြည့်တာပါချစ်တမီးမြတ်နဲ့ချစ်တမီးဆက်ပေါ့အဲအင်္ဂလိပ်လိုကြတော့ hazel မြက်နဲ့ maple set ဆိုပြီးပေးထားတယ်။မနေ့တော့ပါဆက်ရုပ်ပိတ်သွား။ဆက်ရုပ်ပိတ်သွား။ဆိုရင်အဲကလေးကိစ္စမွေးကလေးပိုက်ကြီးတယ်လို့ကြားရင်ကိုပဲသူများတငယ်ချင်းတွေပိုက်ကြီးတယ်ဆိုတော့အော်အေးပါ။အဲ့လိုဖြစ်နေပါဆိုကလေးမွေးရတာတော်တော်ပြင်းမှန်းပါတယ်မိမတရားအသက်နဲ့လူပြီးမွေးရတာလည်းပါတယ်လို့မွေးရတာချွတ်ချွတ်တော့ကလေးပိုက်ကြီးပြီးမွေးရတာမခက်ဘူး။သူတို့ကြီးလောင်ထိမ့်သိမ့်ရတအားခက်တယ်။အဲ့တော့သူတို့ကလေတရက်နဲ့တရက်မတူသူတို့ရဲ့တက်မြောက်မှုတွေအဲ့တက်မြောက်မှုမှာမှသူတို့စိတ်ခံစားချက်လေးတွေနဲ့အဆင်ပြေသွားအောင်ပေါ့နော်အဲ့လိုမျိုးကိုကြည့်ပြီးတော့ထိန်းရတဲ့ဟာတော်တော်ခက်တာအခုနှစ်ယောက်နဲ့နေတော်ပါပြီလို့ဆိုချက်ကသမီးကြီးကိုမွေးတဲ့အချိန်မှာသမီးငယ်လေးကိုမွေးတဲ့အချိန်မှာသမီးကြီးလေးကတနှစ်6လပဲရှိသေးတယ်ငယ်လွန်းတော့လေသမီးငယ်ကိုဆိုချက်က nest နဲ့ထားရတယ်သမီးကြီးကိုတောက်လျှောက်အမေရှိတဲ့အဖေရှိတဲ့အဲထမင်းကျွေးတာဆိုအဖေကျွေးရင်ကျွေးမကျွေးရင်အမေကျွေးပေါ့သူ့ကိုအရန်ကဲလုပ်ပေးတော့ကလေးစိတ်ထဲမှာဟိုမနာလိုစရာလို့တော့မထင်ဘူးပေါ့နော်မထင်မဲနဲ့ဗဇက်ကတစ်ချိန်လုံးဆွတ်ချွတ်တော့ပဲပြောနေလို့လာတော့မသိဘူးဟဲ့သမီးကကြည့်ပါဦးညီမလေးကိုချစ်လိုက်တာဟဲ့ကြည့်ဦးညီမလေးကကျန်းသမီးကိုကြည့်နေတာကျန်းချစ်စရာလေးအဲ့လိုမျိုးပြောပေးတာက၄၅၆လလောက်ကြာတဲ့အချိန်မှာငယ်လေး၆လလောက်မှာသမီးကြီးကတော်တော်ပြောင်းလဲလာတယ်သမီးကအရန်ချစ်တာသူ့ညီမောင်သူညမောင်အားနေဖက်နန်းနေအဲ့ရနိုးတာနဲ့သူညမောင်ကိုရှာတယ်ဒီဘက်စစ်စစ်တို့အိမ်ကမမစစ်စစ်မနဲ့လေဟိုဘက်ဒီဘက်နေတာဆိုတော့လေအမခန်းကနေပြီးတော့စစ်စစ်တို့အိမ်ကိုစစ်စစ်ညမလေးကိုချီငယ်လေးကိုချီပြီးတော့ပြန်သွားဆိုရင်မရဘူးသူပါလိုက်တယ်အဲ့လိုပဲသူနဲ့သွားမယ်ဆိုလို့ရှိရင်လေဘေဘီကိုခေါ်ဘေဘီဘေဘီကလည်းသူ့သူခေါ်တာဆိုတော့ချစ်ကြတယ်အဲချစ်ကြတာကတော့ငယ်ဟိုဘေးကနေပြီးတော့ဖေးလေးမေလေးကဝိုင်းပြီးသူ့ကိုချစ်အောင်ပြောတော့ကလေးဆိုတော့လေသိတယ်မလားမိဘရဲ့စကားနားယောင်တာပေါ့အဲအားကြောင့်မလို့သူတို့နှစ်ယောက်ကအဲ့လိုမျိုးရံဖြစ်တာပါညာတော့မရှိဘူးလူတာပါညာလည်းမရှိဘူးအဲ့လိုမျိုးတော့အခုတည်းကမပေါ်သေးဘူးပေါ့လေနည်းနည်းကြည့်ရင်တော့တိုက်ကြမလားမသိဘူးသူ့ရဲ့အယုတ်ကညမလေးဖြစ်နေတာဘယ်လောက်တောင်မှလဲဆိုနောက်ဖွေးထမင်းစားတဲ့သူတို့ထမင်းစားတဲ့ပကံစင်တွေကကလေးထမင်းကျွေးတဲ့ဇွန်းနေယူယူပြီးတော့သူ့ညမကိုတတ်ထမင်းကျွေးခြင်းနဲ့ပြီးသူ့ညမကိုအဲ့သူဒိုင်ပါလဲပေးခြင်းနဲ့အဲ့လိုသူ့ကစားစရာညမလို့ထင်နေတာပေါ့နော်အဲပြီးတော့ညမလေးကကြတော့လေအိမ်မှာစွကျစ်တခါတလေသမီးကြီးကိုခေါ်ပြီးတော့အဲသူညမသမီးငယ်နဲ့အဖေနဲ့အဲကကလေးလေးနေနဲ့ထားခဲ့ရင်သမီးကြီးကသွားတယ်ပေါ့နော်ဟဲ့သမီးငယ်အဲ့လိုထားခဲ့တဲ့နေ့ဆိုရင်လည်းအယမ်းငိုတာတဲ့ထိုင်မရဘူးတဲ့ဟောသူ့မရောညီမညောင်စလုံးထားခဲ့တယ်အဖေနဲ့ထားခဲ့တယ်စွချက်ကအပြင်သွားတယ်ဆိုရင်တစ်စက်မှမငိုဘူးတဲ့ငယ်မသူ့မရှိနေကြည်သူ့မလောက်တာလိုက်ကြည့်ပြောပျော်နေတာဆိုတော့သူတို့နှစ်ယောက်ကအဖော်လေးတော့ရနေတာပေါ့လေအခုထီတော့ဟုတ်မှာဟုတ်ထွက်မယ်ဒီနေ့တော့ထွက်မယ်အခုတော့ခဏတအားပူတော့လေပူလဲပူတယ်ဆွချစ်အလုပ်တွေရောအမျိုးသားကလည်းသူနိုင်ငံခြားသွားဖို့ရှိနေတော့ဆွချစ်ကဒီလပိုင်းတော့သွားလို့မရသေးဘူးပေါ့ဟိုဟာပေါ့ဩဂတ်စက်တင်ဘာလောက်ဆိုရင်တော့နည်းနည်းအေးတဲ့အချိန်ကျရင်ပြီးသွားမယ်ခရီးတွေတော့အဆီဇင်ထားပါတယ်ဟုတ်ဆိုတယ်ဆွချစ်ကတချင်းဆိုတယ်ညာတိုင်းလေခလေးတိတ်တာအာခလေးတိတ်တာဒီကြားယောက်ျားဆိုတာလည်းထိုင်နာထောင်သေးတာဩသူကဩသူဆိုနေတက်တွင်ကဲတွင်ကဲ little star ဆိုရင်အာဆွချစ်က black eye ဆူဆယ်ဆိုတယ်အင်္ဂလိပ်ချင်းမဲ့ဆိုတော့လေခလေးရပြီနောက်ပိုင်းညီမတချင်းတော့တိတ်မဆိုတော့မပြတ်ဘူးအထရိနီကညာလိုက်ရှိတယ်လေအဲ့ဆိုသမီးကြီးကဟိုတိတ်ပြီးတော့ဟိုမဖြစ်ဘဲနဲ့ဟိုတိတ်လူကြီးဖြစ်သွားတော့တိတ်ဆရာမလို့ငယ်မကတိတ်ရသေးတယ်အဲငယ်မကိုခြီးပြီးတိတ်လို့ရှိရင်ငယ်မကလည်းတချင်းဆိုတာအတန်တစ်ခုခုထွက်နေမှကြိုက်တာ
ပါငယ်မောက်တချင်းစုပြအပြလို့ရှိရင်ငယ်မောက်တချင်းစုနေအောက်ကသမီးကြီးအတန်းနေထွက်ပြီးလိုက်စုနေရောအဲ့ဆိုတော့ညာတိုင်းစုရတယ်လိုက်ပေါ့အာဟုတ်ကဲ့ပါဆိုချက်ကလေအခုသမီးလေးတွေနာမည်နဲ့ဟိဇက်မေပဲဆိုပြီးတော့မျိုးသမီးဝင်းအင်ကြီးလေးလည်းထုတ်ထားတယ်ပေါ့နော်ထုတ်ထားတော့အဲ့မှာဘာတွေ့ရလဲဆိုတော့ဆုချက်ရဲ့အာသမီးလေးတွေကိုမတ်နာမည်နဲ့ပဲလောက်တာကိုကတော့ကိုတနိုင်လေးပဲစလောက်တာဆိုပေမဲ့ဆုချက်လာပြီးတော့အားပေးတဲ့ပြိသက်တွေတော်တော်များများအဲ page မှာလေးဝယ်တဲ့လူတော်တော်များများဆွချစ်ရဲ့ကလေးလေးတွေကိုချစ်ပြီးတော့အရင်အားပေးကြတာအရင်လာတာအားပေးပြီးတော့မှသူတို့ကဒီတစ်ထည့်ဝယ်ပြီးတော့မှကြိုက်တယ်ဆိုပြီးတော့မှနောက်တစ်ထည့်တစ်ခါထောက်ဝယ်ကြတော့အဲ့လိုမျိုး customer တွေကိုဒီ5လအတွင်းဆွချစ်အင်ဂျင်လေးထုတ်ထားတာ6လပဲရှိပါသေးတယ်။တမိငယ်လေး6လအော်တိုဘာ25 6လပြည့်တဲ့နေ့က launching လုပ်ထားတာအာ online ကပဲရောင်းတာပေါ့နော်အဲအခုကြတော့တမိငယ်တစ်နှစ်ပြည့်ရယ်ဆိုတော့6လပေါ့နော်6လအတွင်းမှာအဲ့လာဝယ်တဲ့ customer တွေတော်တော်များများရဲ့feeling อ่ะสุชิโตมีตาสุบ่ตามิတွေကိုကြည့်ပြီးတော့အဲလာဝယ်ကြတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုကို့အပေါ်မှာအခုထိအားပေးနေတဲ့မိတ်ဆွေတွေတငယ်ချင်းတွေเนาะဖေးมาပြီးတော့ဘာမဆိုအဲสุชิကိုဟိုစာနာနားလည်ပေးတဲ့မိတ်ဆွေတွေပြိတ္တတွေအားလုံးဒီများနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ပါရှင်